ဆိုင်စီယာတဲဆွေရေးသားထားတယ်။ပကြီးစီယာပြောတော်ဝတ္ထုဆိုတဲ့ဝတ္ထုတော်လေးကိုဖတ်ပြပေးသွားမှာဖြစ်ပါရှင်။ပကြီးစီယာပြောတော်ဝတ္ထုမိသူကမိသူပင်သဘောထားစေကမူကျွန်တော်ကကိုပါတင်အားအနုပညာရှင်ပကြီးစီယာတရားအဖြစ်အသိအမှတ်ပြုခဲ့လေသည်။ကိုပါတင်ကိုတိုင်ကလည်းသူနှင့်တွေ့ဆုံသူတို့ကိုပကြီးအကြောင်းသာပြောလေရှိလေသည်။သူနှင့်ကျွန်တော်စတင်တည်ကျွမ်းခဲ့သည်မှာတစ်ပီးစာနှစ်ကပင်ဖြစ်၏။ထိုစဉ်အခါကလေးကပင်ကျွန်တော်အားပကြီးပညာနှင့်ပတ်သက်သည့်အကြောင်းအရာများကိုမကြမကြာပြောလေရှိသဖြင့်ကျွန်တော်မှာသူအားပကြီးစရာတရားဟုယုံကြည်စွဲမှတ်ခဲ့၏။သို့သောယနေ့ထက်တိုင်သူဤလက်ရာဟု၍တကားတစ်ချမ်းမှမတွေ့ခဲ့ဘူးတော်လဲသူအားပကြီးစရာတရားဟုယုံကြည်ခဲ့သောစိတ်ကိုဖျောက်ဖျက်၍မရခြင်း။ကိုပါတင်ကမူကားကျွန်တော်နှင့်တွေ့တိုင်းပကြီးအကြောင်းကိုပြောလျက်ပင်ကိုပါတင်အားကျွန်တော်မတွေ့ရသည်မှာတစ်နေ့ကြာကြာခန့်ရှိချင်းပြီ။ကိုဘတဲ့နဲ့မတွေ့ရခြင်းအပြင်ကျွန်တော်စိတ်ထဲတွင်ဤသို့မြတ်ထူချမမရှိခဲ့တော့လေသူနှင့်နောက်ဆုံးတွေ့ခဲ့ရစဉ်ကကြားခဲ့ရသောသူ့ဖြစ်မှမူလိုင်းကြက်ခိုကလေးများပမာကျွန်တော်ရင်ထဲတွင်မကြမကြလှောက်ရှားစေခဲ့လေသည်ထိုဖြစ်အဖြစ်မှာတကယ်အဖြစ်ပြမဟုတ်ဟုဆိုရန်ခလာသည်ကိုဘတဲ့မှာစိတ်ကူးရင်သူပြပြလှောက်ကြံ၍ပြောသွားသည့်အဖြစ်ပြများဖြစ်လေရောသလားဟုလဲကျုံမှမိသည်အေးဖြစ်ပျက်ကိုပြောပြသည့်အချိန်ကမူသူ့အမိုးရာမှာတစောတစ်ခုသောဆုလက်ကြီးတစ်ခုကိုရယူသူ၏ဟန်မျိုးပေါ်လွင်နေသည်ဟုကသတိထားခဲ့မိလေသည်ဤသို့ပင်ဖြစ်စေကိုပါသည်ပြောပြသည့်ဝတ္ထုစာကိုစာဖတ်သူတို့အားပြန်လည်၍ပြောပြပါရစေကျွန်တော်ကငငယ်လေးကလေးရပကြီးစရာဖြစ်ချင်ခဲ့တဲ့အကောင်ဗျာကျွန်တော်အဖေကိုရိုင်းရလဲပကြီးစရာပဲဗျဒါပေမဲ့တကယ်ကျေးဇာပကြီးစရာကြီးမဟုတ်ဘူးရက်သေးရွာထဲမှာအလိုတန်းရှိလို့မန်တက်စင်ပြီဆိုရင်ကျွန်တော်အဖေပဲရေးရဆွဲရတယ်သတင်းကြွတို့ဒစောင်းနိုင်တို့ကြပြီဆိုရင်လဲကျွန်တော်တို့အိမ်မှာကျွန်တော်အဖေလက်ရအောင်လာကြည့်ကြတဲ့လူတွေဟာတွဲကလေးတည်းများပါပဲအေးကျွန်တော်ကြတော့လဲငငယ်ကလေးကဓာတိပြခဲ့တာပဲကျွန်တော်ဆရာကဆိုရင်ဘာတင်ရမင်းအချိန်ကုန်ခန်းပြီးစဲတန်းတွေပါတွေရအောင်တင်မနေပါနဲ့တော့ခုနှစ်တန်းအောင်ရင်ပကြီးဘက်ကိုသာလိုက်ပါတော့လို့တာပြောခဲ့တယ်။တရားပြောခဲ့တဲ့စကားကိုအဖေနဲ့အမေတို့ကိုပြန်ပြောတော့အဖေနဲ့အမေကလည်းဝတ်တာအားရနဲ့ဦးလေးတွေအတော်တွေပြောပြတယ်။ဦးလေးတွေအတော်တွေကလည်းကျွန်တော်ညီကိုဝမ်းခွဲနှမဝမ်းခွဲတွေကိုပြောပြတယ်။ဒီလိုနဲ့ပဲတရားလုံးတရားလုံးသိကုန်ကြတာပေါ့လေ။အရာထရလူတွေကလည်းကျွန်တော်ကိုလုံးကိုပါတည်တည်တွယ်တွယ်ရှိတာကိုပဲပကြီးစရာဖြစ်မဲ့အင်ကယုံလို့ပြောလို့ပြောကျွန်တော်လက်ချောင်းတည်တည်ရှိရှိဖြစ်နေတာကိုကြည့်ပြီးပကြီးစရာလဲလို့ပြောလို့ပြောတချို့ကတော့လည်းကျွန်တော်မျက်လုံးမျိုးဟာတာမန်လူတို့မမြင်နိုင်မြင်မြင်တတ်တဲ့အရာကိုမြင်နိုင်မြင်တတ်တဲ့မျက်လုံးကိုပြောကြတယ်တကယ်ပါရမီရှင်ရုပ်လို့ကိုအတက်ဟောကြတယ်ကျွန်တော်ရေးသမျှဆွဲသမျှကိုကြည့်ပြီးချီချူကြတယ်အံ့ဩကြတယ်လက်ဖြားခါကြတယ်ဒီလိုနဲ့ကျွန်တော်လဲအသက်20လောက်ရှိလာတယ်လူတွေကတော့ကျွန်တော်ကိုအလားလာရှိတဲ့လူတရားလို့ယူဆထားကြတယ်မြို့ကြီးပေါ်မြတ်တက်သွားရင်လက်ဖြားမှာငွေပေးနေမဲ့သူ့ကွာလို့ပြောကြတယ်တရားလုံးတရားလုံးကကျွန်တော်ပကြီးဆရာလေးဆရာလေးနဲ့ခေါ်ကြပြီးကျွန်တော်ကိုပကြီးပညာရှင်တရားလို့ဆက်ဆံကြတယ်အမှန်တော့အဲ့ဒီအချိန်ကကျွန်တော်မှာပကြီးစရာလို့နာမည်ခန္ဓာနောက်တဲ့အရေးချင်းမျိုးတပြားသားမှမရှိသေးဘူးဆိုတာကျွန်တော်ကိုယ်ကိုကျွန်တော်တော့သိရပေါ့ဒါပေမဲ့သူတို့ကပကြီးစရာလို့သတ်မှတ်ထားကြပြန်တော့ကိုခံယူထားတဲ့ပွဲနဲ့လိုက်အောင်ကျွန်တော်မှာပကြီးပညာကိုဘီယုတ်ဆိုင်လင့်လာရတော့တာပေါ့ရက်သေးရွာထဲမှာအလူတန်းရှိလို့မတ်တက်ထိုးရင်ကျွန်တော်ပဲသေးချင်းမိထုံးပွဲတွေကြပြိုင်လဲမိဘုံတွေမှာမိဘဆောင်ရေးရတော့တယ်အရက်ဆက်ကားကြတော့မဲဆိုရင်လေကျွန်တော်ကပဲဆွဲကားတွေမှာတောင်ကားတောကားတိုက်ကားတွေဆွဲရတယ်။လက်ဖူးစည်းတွေဆွဲရတယ်။ရက်သူရသားတွေကတော့ချီးမော့ကြပါရဲ့။ဒါပေမဲ့ကိုကိုကိုအတော့မကြမ်းတော့ကိုသာတိတာပေါ့။ဒီတွင်ရမကြကြနေလို့တော့မဖြစ်ချင်ဘူးဆိုပြီးရန်ကုန်ကိုထွက်ခဲ့ရတယ်။ရန်ကုန်ရောက်တော့အဖေမှလိုက်တဲ့အတန်းအဖေမိတ်ဆွေပကြီးဆရာကြီးစီမနေရင်
ပကြီးတင်ရတာပေါ့နှစ်လတစ်ခါသုံးလတစ်ခါကျွားကိုပြန်သွားရင်ကျွားလူတွေကကျွန်တော်အရင်မှပကြီးဆရာကြီးတရားလို့ဆက်ဆံကြတယ်ပကြီးဆရာဘဝနဲ့ကြီးဘဝနေရပေါ့လို့ခင်ကြီးပေးကြတယ်ကျွန်တော်ကလည်းတကယ်ပညာရှိကြီးဟန်နဲ့ခက်ပြောပြောလုပ်လို့ပေါ့လေမကြွားခြင်းနဲ့စတိုင်မျိုးလုပ်ရတာပေါ့ရန်ကုန်ကဆရာကြီးဆိုတာကလည်းခင်ဗျားသိတဲ့အတိုင်းဘိုင်စကောပိုစတာဆွဲတဲ့ဆရာကြီးဆိုတော့ကျွန်တော်မှသေးဖြောပေးရအောက်ခံစေတော့ပေးရနဲ့အကူအညီရတော့ဆရာပတ်ဆက်ပေးပါတယ်ဒီငွေလေးကြီးကြီးပါစုပြီးကျွားပြန်တဲ့အခါဝက်ကောင်းဆက်လာလေးဆင်သွားတော့ကျွားလူတွေကလည်းထင်ကြီးကြတာပေါ့လေဒီလိုနဲ့နေရင်ကပြောဆိုစစ်ဖြစ်လာတော့ကျွန်တော်မှရွာပြန်ပြေးရတာပေါ့ရွာရောက်ပြန်တော့လေထုံးစံအတန်းပကြီးဆရာကြီးအဖြစ်ကိုခံယူပြီးမတ်တက်လေးဗာလေးစင်းမိဘုံမှာနှိပက်ရေးထုံးကြီးပြန်မှာနောက်တိုက်တူတလားတော့ဆင်းရပြန်ရတော့တာပေါ့ဒီလိုနေရင်ကမိမရခဲ့ပြန်တယ်မိမရန်ကုန်သူပဲစစ်အတွက်ကျွန်တော်တို့ရွာကိုပြေးလာရကကျွန်တော်တို့အိမ်သားတွေကကြိရှုဆောက်ရှောက်တာကိုကျေးဇူးတင်ပြီးဒီရင်နီနေရကရခဲ့တာပဲဆိုပါတော့အဲသူကလည်းကျွန်တော်ပကြီးဆရာလို့အသိမဲ့ပြုခဲ့တယ်သူ့ရုပ်ရည်ကတော့ရွက်ချမ်းယူကြည့်ရရပါပဲကျွန်တော်တို့လမ်းပေးချန်စီယိုမှာပောက်တဲ့ပန်းများလို့ပါပဲရိုးရိုးကလေးနဲ့တဘာဝအတိုင်းလှတဲ့ရုံမျိုးပေါ့လေစင်မပြေခင်တစ်နှစ်လောက်မှာသူနဲ့ကျွန်တော်လက်ထပ်ကြတယ်လက်ထပ်ပြီးတဲ့အချိန်ကစပြီးသူ့ပုံကိုကျွန်တော်ဆွဲခဲ့တယ်အချိန်အားရတိုင်းသူ့ပုံဆွဲခဲ့တယ်ဆွဲပြီးတိုင်းလည်းသိမကျေနပ်တော့စောက်ဖျက်ပစ်ခဲ့တယ်။နောက်တစ်ခါအချိန်ရရင်တစ်ခါပြန်ရေးပြန်တယ်။ပြီးတော့သဘောမကျတော့ဆွဲဆုပ်ခဲ့ရပြန်တယ်။ဒီလိုနဲ့နေရင်ကတစ်ပြီးတာနဲ့ရန်ကုန်ပြန်ရောက်ရောဆိုပါတော့ဗျာ။ရန်ကုန်ကျတော့ကျွန်တော်မိမအလုပ်ဝင်လုပ်တယ်။ကျွန်တော်ကတော့ပကြီးပညာကိုပဲထူးချွန်အောင်လိုက်စားပါဆိုပြီးခွင့်ပြုထားတယ်။ကျွန်တော်မှလည်းကို့အလုပ်ကဘုံငွေမရေရာတဲ့အလုပ်မှန်တည်တော့သူအလောက်လောက်ထားဖို့ပဲကြည့်နေတာပေါ့ကျွန်တော်မိမဟာတကယ်တော့ရှာပါလေဗျာအလုံးလဲဆင်းလိုက်သေးတယ်အိမ်ဖို့ကိစ္စလဲကြည့်ဖို့အောင်လှောက်ရှာတယ်ကျွန်တော်အဖို့မရအရာတော်တယ်ဆိုရမှာပေါ့အဲ့ဒီလိုကျွန်တော်မိမဝင်ဝင်မှန်မှန်ရတဲ့အလုပ်ကလေးတော့ကျွန်တော်ကဝင်ဝင်မရှိတဲ့ရှိတဲ့နဲ့နင်းကတနေ့တစ်ချာစိတ်ပြက်လာပါရောပြောစိတ်ပြက်လာတယ်ဆိုတာကကျွန်တော်မိမကျွန်တော်အိမ်ဆောင်ရေးကိုပြောတာမဟုတ်ပါဘူးကျွန်တော်ကိုကျွန်တော်ပြောတာပါကျွန်တော်မိမဟာကျွန်တော်ကိုချစ်တယ်ကျင်နာတယ်ယူရတယ်ပြုစုတယ်သူကဘာမှပြောစရာမရှိဘူးကျွန်တော်အတွက်မှသာအသက်အရွယ်သာကြည်နာပြီးပကြီးပညာနဲ့ပတ်သက်လို့ဘာတစ်ခုမှအောင်မြင်မရှိသေးဘူးအဲ့ဒီလိုမရှိတာကိုစိတ်ပြတ်တာပါတနေ့တနေ့ကိုဘဝမှာတကွက်ကလေးမှစုံတဲ့အကွက်မရှိခဲ့တာကိုတွေးပြီးစိတ်ပြတ်နေခဲ့တယ်ဒီလိုနေရာကအကြံတစ်ခုပေါက်လာတယ်ဒီကျန်ကတကယ်အလားတကယ်အမှုပညာတစ်ခုကိုဖန်တီးမဲ့အကြံပဲပိတ်ကားပေါ်မှာသေးတော်စုတ်တန်တို့နဲ့ခြေရတဲ့ရုပ်သေးပကြီးကောင်မစွဲတော့ပဲတကယ်အသက်ဝင်လှုပ်ရှားနေတဲ့ပကြီးကားကိုစွဲဖို့အကြံပေါက်လာတယ်သူ့လိုငါလိုရွက်ချမ်းရေချိုသာလှနေတဲ့ကျွန်တော်မိမကိုရံကုန်မြို့မှာအလှဆုံးမိမဗမာပြည်မှာအလှဆုံးမိမဖြစ်လာအောင်ဖန်တီးဖို့အကြံပေါ်လာတယ်ကျွန်တော်အကျံမဆဲဘူးလားခင်ဗျာယူပေါ်ပေါ်မကြဘူးလားခင်ဗျာကျွန်တော်အုံနာပင်ပြက်ခဲ့တယ်ထင်ပါရဲ့ကျွန်တော်မကြံကောင်းမကြံရဘူးကြံခဲ့ပြီထင်ပါရဲ့ဘာပဲဖြစ်ဖြစ်ကျွန်တော်ကတော့ဒီအကျံပေါက်လာတဲ့အချိန်ကစပြီကျွန်တော်မိမအောင်အလှပြင်တော့အဲ့သင်ရထုံးခွဲမှုနဲ့စာအုပ်အမျိုးမျိုးတွေရှာဖက်နိုင်ငံတကာအလှပြင်ပုံတွေကြည့်အလှပြင်တဲ့အသုံးစာကရိယာတွေဝဲအမျိုးမျိုးဖိနှိပ်ပေးကိုလုံးကိုပေါက်လှအောင်အစာအသောက်အနေထိုင်ရစပြီးအမျိုးမျိုးပြုတ်ပြင်ပေးခဲ့တယ်ချဲ့လဲပေးခဲ့တယ်လောင်ကြီးအစင်ကိုကျွန်တော်စိတ်ကြိုက်ကျွန်တော်ရွေးခဲ့တယ်အဲ့ဒီပုံစံကိုကျွန်တော်သဘောကျကျွန်တော်စွဲပြီးကျွန်တော်ကိုယ်တိုင်အထည်ဆိုင်မှာအပ်ခဲ့တယ်အသားရည်လှစေတဲ့စေးရည်တို့နတားရည်တို့ကိုလည်းကျွန်တော်ကိုယ်တိုင်ဖြော်ခဲ့ဆက်ခဲ့တယ်ကျွန်တော်စိတ်တိုင်းကျဖိလိမ့်ပြင်ဆင်ထားတဲ့မိမအောင်ကြည့်ရတာတဲ့ပိုပြီးကြည့်လို့ကောင်းတဲ့ပကြီးကားရဲ့လို့လောကမှာရှိမှမထင်ပါဘူးကျွန်တော်ဖြင့်ကျွန်တော်မိမကိုပြင်ဆင်ပြီးကြည်လို့ကိုမဝနိုင်ပါဘူးအေးအေးကျွန်တော်မိမကိုနှပ်ပါတဲ့လမ်းဆောင်လေးတွေသင်ပေးရသေးတဲ့ဗျဒီတော့မှပဲကျွန်တော်အဖို့ကျေနပ်မှုရတော့တယ်ကိုကိုကိုပကြီးဆရာအမှုပညာဆရာလို့
အခေါ်ခံရတော့တယ်တကယ်ပါပဲကျွန်တော်မိမကိုစင်ပြပေးတဲ့အခါမှာကျွန်တော်ရင်ထဲမှာကိုကလှိုက်လိုက်လင်းလင်းစင်ပေးရတာမို့စိတ်တန်းကြစင်ပြပြီးပြီးပြီဆိုမှဖြင့်ရင်ထဲမှာဘလို့ကျင်းတဲ့ပုံမျိုးနဲ့မသိတဲ့ကျင်းတဲ့ချင်းတွေနဲ့ကျင်းတတ်ခဲ့ရတယ်ကိုမယားကိုခြေဆုံးကောင်းဆုံးပြင်ဆင်ပြီးပေမယ့်ရင်ထဲရအလောင်းဟာတော်တော်နဲ့မကြနိုင်သေးပဲကိုမယားအလုတ်ခွင်ကိုထွက်သွားလို့မျက်စီအောက်ကပျောက်သွားမှာပဲခင်ကနဲ့တက်ပြေးချနိုင်တော့တယ်အလုတ်ကပြန်လာပြီဆိုရင်လည်းကိုပြုတ်ပြေးချနေလိုက်တဲ့အလှဟာဘယ်နေရာမှာချွရင်းသွားတယ်လဲလို့ကြည့်ရတာလည်းအမောပါပဲအင်းအခုတော့ကျွန်တော်ဘုရားမှာအောင်မြင်တဲ့ပကြီးစရာတယောက်အမှုပညာရှင်တယောက်ဆိုတဲ့နာမည်ကိုခံရလက်အောင်ကျွန်တော်လုံငယ်ဟာအောင်မြင်ခဲ့ပါပြီကိုပါသိသည်စကားကိုရက်ခါငြိမ်၍နေပါသည်ကျွန်တော်ကဘလို့အောင်မြင်တာလဲဗျပြောပါဦးခမရမိမ့်မမေဘမပြိုင်ပွဲမှာဝင်အရွေးခံလို့မေဘမဘွက်ရလို့လားဘလို့လဲဟုတ်နေကဲမိနေသည်အင်းအောင်မြင်ဖို့ပြောရရင်တော့အရှိကြီးပေါ့လေစင်စစ်တော့သူဒီလိုဖြစ်ရတာဟာကျွန်တော်အဖို့ခုံယူစရာပါဘသူကမှအရေးတယူကုကြည့်ဖို့တတိမရခဲ့တဲ့ပန်းလဲပေးချန်စီယောကပန်းကလေးကိုကျွန်တော်လိုယောက်ျားလွဲပြီးဘသူကမှအရေးတရမလောက်ခဲ့တဲ့ကျွန်တော်မိမဟာအခုလိုအဖြစ်မျိုးကြောင်းရတယ်ဆိုတာကျွန်တော်ကိုကျွန်တော်အဖို့ဂုဏ်ယူထိုက်ပါတယ်ကျွန်တော်ဒီကိုဘသိန်းဤစကားအဆုံးသက်ကိုဆောင်ရင်းသူ့မျက်နှာကိုတေချာစွာစိုက်၍ကြည့်ခဲ့လေသည်ကိုဘသိန်းဤမျက်လုံးအဆုံးမှာစိုးရွှဲကအရေးလဲ၍လာသည်ဟုအောင်းမြင်မိနေသည်ကျွန်တော်သူ့ကိုအလှပြင်ပေးပြီးတဲ့နေရာစပြီးသူ့ကိုပိုးတဲ့လူတွေဟာများလာတဲ့သူ့ကိုချစ်ကြကြိုက်ကြတဲ့လူတွေထဲမှာပါလီမန်အမှတ်တို့ကောလိပ်ကျန်းသားတို့ဝက်လုံးတို့ဇက်လိုက်မင်းသားတို့လည်းရှိတဲ့။ဤအတိုင်းမှန်တာကကိုဘာတင်ကအောင်မြင်သည့်အနုပညာရှင်ဟူသောအမည်ကိုခံယူနိုင်တော့ပါပဲသည်ဟုကျွန်တော်မှတွေးခဲ့မိ၏။ထို့မှကိုဘာသိန်း၏စကားအဆုံးသက်ကိုကြားရသောအခါတွင်ကကျွန်တော်တွင်ရှင်နေတွင်ဟာကနေဖြစ်သွားရကသူ၏မျက်နှာကိုပင်စစ်စစ်မကြည့်ရတော့ပင်တစ်ဖက်သို့လွှဲနိုင်ရလေတော့သည်မနေရပင်ကျွန်တော်မိမောင်စက်တထေးလေးတရားနည်းရုံးမှလက်ထပ်ယူလိုက်ဖို့ကျွန်တော်ကပင်ဖွင့်ပြုခဲ့ရပြီတန်းဆွေဒီနေရာမှာတော့စာရေးဆရာတန်းဆွေရေးသားထားတယ်ပကြီးဆရာပြောတော်ဝတ္ထုဆိုတဲ့ဝတ္ထုတို့လေးဟာပြီးဆုံးသွားပြီပဲဖြစ်ပါရဲ့ရှင်